ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရန်ကုန်မှာဒုံဒုံအတန်ကြားတာနဲ့မဟာလာရဲ့စကားများဘလူတွေနေရလဲနဲ့တည်င်းသူများပြောပြပါပြီတဲ့ရဲဘော်ရှမ်းလေးမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီနေ့မှာကျွန်တော်နိုင်ငံတွင်းမှာနောက်ထပ်မြို့တစ်မြို့ဆော့သွားပါတယ်ဗျာဒီနေ့ညနေပိုင်းမှာပဲเนาะကျွန်တော်ပြီးပါလေဟုတ်ကဲ့ပါကျွန်တော်တို့ကချင်းလွတ်လပ်ရေးတပ်မတော် KIA နဲ့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တိုက်ခိုက်သိမ်းပိုက်မှုအတွင်းမှာပဲအကြမ်းဖက်ဖက်စစ်ခွေးတွေနဲ့လက်ကင်ဒုတ်တွေထိတ်ချုပ်ထားတဲ့မြို့တစ်မြို့အဲ့ဒီမြို့ကမြန်မာတရုတ်နေဆက်ဒေသမှာရှိတဲ့ဖီမော်မြို့ဆော့သွားတာပါကျွန်တော်ရဲ့ပုံစံကိုကျွန်တော်ရဲ့မြို့ဝပြည်သူတွေရောရပ်ရက်တွေမှတ်မိအောင်ပဲထင်နေပြ။ဒါဆိုရင်တော့ show ကိုအတူတူအောက်ကြရအောင်။ Are you ready? 3 2 1 go. ဖီမောင်မြို့ show off. ဒါကျွန်တော်ပြည်သူအားလုံးရဲ့အောင်ပွဲကျွန်တော်ပြည်သူတွေနေတိုင်းနေတိုင်းကြားချင်းနေတဲ့ show off ဆိုတဲ့မြို့တွေပါ။ဟုတ်ကဲ့ပါ။ဒီ dream တွေကိုကျွန်တော်ကတင်ဆက်ပေးမှာပြ။ထူးခြားတဲ့အကြောင်းတွေလည်းပါနေသေးတယ်ဗျ။ဟုတ်ကဲ့ပါ။နောက်တဲ့ဒင်းပုတ်မှာတော့ကျွန်တော်နိုင်ငံတွင်းမှာလက်စစ်မီးတော်မှရက်ကန်ရက်ကန်နဲ့ပုံမှန်တော့မပေးနိုင်တဲ့အကြမ်းမဲ့ဖက်စစ်ခွေးတက်ကပြည်ပကနေပြီးတော့ဒေါ်လာငွေတင်သွင်းတယ်ဆိုရင် EV လက်စစ်ကားတွေကိုတင်သွင်းခွင့်ပေးမယ်ဆိုတော့ဒီသင်းကိုကြားတော့ကျွန်တော်ရဲ့မိဘတွေလည်းပြုံးမိရီးမိမယ်ထင်တယ်ဗျာဒီနိုင်ငံတွင်းမှာတော့မီးတော်နဲ့မမှန်တဲ့အကြမ်းမဲ့ဖက်စစ်ခွေးပါသူတို့အုတ်ချုပ်ချင်နေတဲ့အချိန်ပေါ့ဗျာဟဲ့လားရက်ကွက်ထဲမှာနောက်ဆုံးပေါ့ညီးပညာတွေနဲ့ low speaker တွေနဲ့ light off ပြီးတော့အဲ့ဒီမျိုးနေရဲ့ဘယ်ရက်ကွက်မှာတော့ဘယ်အချိန်မီးလာပါမယ်ဆိုရဲနောက်ဆုံးပေါ့ upgrade print ပြပြဘူးလို့မပြကျွန်တော်တို့ဒါပေါ့နော်ဒါတိစက်နေတဲ့ပုံစံသူတို့တွေပေါ့နော်ဒီအရေကိုကျွန်တော်မိဘတွေလည်းနေစဉ်ကြားသိနေပြီးဖြစ်မှာပါဗျာ24နာရီမှာ4နာရီတောင်မှမီးမှန်အောင်မပေးနိုင်တဲ့သူတွေကလျှက်စစ်ကားတင်သွင်းဝင်ပြုမယ်ဆိုတဲ့အကြောင်းဟုတ်ကဲ့ပါနောက်ထပ်ဒင်းတစ်ခုမှလည်းပဲရန်ကုန်ဒုံဒုံဒုံရန်ကုန်ဆိုတဲ့အတန်ကြားတာနဲ့ပဲရန်ကုန်မြို့တဲမှာရှိတဲ့ထက်မြင့်ကွန်ဒိုဆော့ဦးတွေမှကင်းမုန်တွေဝင့်နေကြတာဘာဖြစ်လို့လဲကြောက်လို့လားမသိဘူးဗျာကျွန်တော်ရဲ့မိပါတယ်ဆိုတော့ကင်မုတ်ဝိတာတော်မှကျွေးမဲ့မွေးမဲ့သူမရှိကိုတွင်းကိုဟောဘလောင်ပါဆယ်လာပို့ပြီးတော့မှစားရတဲ့အကျမဖတ်စစ်ခွေးတွေအကြောင်းကိုတင်ပြပေးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုစုံလိုက်လိုက်ပါကြည့်ရှုဖို့အတွက်လေးစားစွာဖိတ်ခေါ်လိုက်ပါစေကျွန်တော်တို့ဗီဒီယိုကဝေးတပ်ဖွဲ့ဝင်တွင်နဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေကသူတို့လှုပ်ကိုသူတို့နေ့စဉ်အမျှလှုပ်နေတာကျွန်တော်ရဲ့မိပါတယ်ဆိုတော့တစ်ဖက်သောနိုင်ငံရေးသတင်းတွေနဲ့အခြားသောသတင်းတွေမှာတော့ဟိုလူကြောင်းပြောဒီလူကြောင်းပြောရင်းနဲ့ဟိုဘက်ကကန်ဆွဲလိုက်ဒီဘက်ကကန်ဆွဲလိုက်နဲ့ပဲအချိန်ကုန်နေတဲ့သူတွေလည်းရှိပါတယ်ဆိုတော့ဒါကတော့သူတို့အလုပ်ပါကျွန်တော်ပြည်သူတွေနဲ့ကျွန်တော်ရဲဘော်တွေရဲ့အလုပ်ကတော့ကျွန်တော်တို့အကြမ်းဖက်စစ်ခွေးတွေတိုက်ခိုက်သိမ်းပိုက်ဖို့ပဲဆိုတော့ကျွန်တော်ကတော့နိုင်ငံရေးတမမဟုတ်တဲ့အတွက်နိုင်ငံရေးလေတံနဲ့မပြောတတ်တာကိုတော့ကျွန်တော်မြင်ပါတယ်နားလည်ခွင့်လို့ပြေးပါဟုတ်ပြီကျွန်တော်တို့မြန်မာနေဆက်စီးမှရှိတဲ့မြို့တွေကိုတိုက်ခိုက်သိမ်းပိုက်နေတဲ့ကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုဖိအားမျိုးစုံပေးနေတဲ့တာကောကြီးရဲ့သတင်းတွေကိုလည်းကျွန်တော်ရဲ့မိဘတွေကြားသိပြီးဖြစ်မှာပါဒီလိုမျိုးကျွန်တော်တို့ဖိအားမျိုးစုံနဲ့တရားဝင်တွေရောနောက်ွယ်ကပါနှီးမျိုးစုံနဲ့ဒုက္ခပေးနေတဲ့တရုတ်ရဲ့လွှမ်းမိုးချုပ်ကန်မှုတွေကြားထဲမှာပဲကျွန်တော်တို့အလုပ်လုပ်နေရတာကျွန်တော်ရဲ့မိဘတို့ကျွန်တော်တို့နေ့စဉ်ကခဲတွေကိုကျွန်တော်တို့ပူပေါင်းပြီးတော့ကြော်ဖြတ်နေရတာကခဲတွေကတော့အများကြီးရှိတယ်ကျွန်တော်ရဲ့မိဘတို့ဟုတ်ပြီဒီလိုမျိုးချင်းနေမှာကျွန်တော်တို့မိဘတွေရဲ့ဒါပေါ့တင်းကျင်နေတဲ့မြို့တွေကျွန်တော်ဆိုးအောင်မြို့တွေကိုထပ်မံထပ်မံပြီးတော့ရှေ့ကိုတိုးလာခဲ့တာကျွန်တော်ဆိုးအောင်သွားတဲ့ကျွန်တော်တို့ပြင်ညာထားတဲ့မြို့တွေကနောက်ကိုပြန်ဆုတ်သွားတဲ့မြို့တစ်မြို့မှမရှိဘူးเนาะကျွန်တော်ရဲ့မိဘတွေအကျွန်တော်ဘက်စစ်ခွေးကလေကြောင်းကနေဘုံကျဲတယ်ဟုတ်ပြီငါတို့ခဏလေးတိုက်ပွဲကိုအချိန်လေးရှော့လိုက်မယ်။ဒီလောက်ကလွယ်လို့ကျန်တာဘာမှအစိုးရစံမရှိတဲ့အချိန်နေတော်သေးတာပေါ့3နှစ်သားပဲမို့လို့နှစ်30သားဆိုလို့ကတော့ဂျပုနေစရာတော့ရှိမှာမဟုတ်။ဟ
ဟုတ်ပြီတိုက်ပွဲသင်းတွေကိုပြန်သွားအောင်ကျွန်တော်မြည်ပါလေလူလူပါလားနှစ်ရက်နေညနေပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့နောက်ဆုံးရအဂရိတ်ပါမြန်မာတရုတ်နေဆက်ကချီပွေမျိုးတွင်းမှာရှိတဲ့ FIFA မျိုးဆိုအောင် FIFA မျိုးကိုကျွန်တော်တို့တိုက်ခိုက်မသိမ်းပိုက်ဖဲနဲ့ရလိုက်တာကျွန်တော်ရည်မိပါလေဟာထူးဆန်းတယ်ကိုရှမ်းကြည့်တော့မဖောက်ပါဘူးလားဟုတ်ကဲ့ပါကျွန်တော်ခရိုင်ပူပေါင်းတပ်တွေကဖီမော်မြို့တွားရလမ်းမှာရှိတဲ့နောက်ဆုံးသောလက်ကျန်စခန်းဖြစ်တဲ့ BGF 3931စခန်းကြီးကိုတိုက်ခိုက်သိမ်းပိုက်တိုက်တဲ့အချိန်မှာပဲဖီမော်မြို့တင်းမှာရှိတဲ့အကြမ်းဖက်ဖက်စစ်ခွေးတွေရောအကြမ်းဖက်ဖက်စစ်ခွေးလက်ကင်ဒုတ်တွေရောစီမားကြီးပဲလုံတက်တဲ့ဒူးတွေရောပေါ့ဗျာအကုန်လုံးဖက်ပြေးသွားတဲ့အတွက်ဖီမော်မြို့ဆိုးအောင်သွားပါတယ်ဟော BGF ဘော်ဒါကပ်ဖို့ပြီးတော့စကုံတိတ်ရင်ကျွန်တော်မနေ့ကလည်းပြောပြီးသားအဲ့ငနဲလားရန်ကုန်ပြေးပြီထင်နေဗျဆိုတော့တို့ကလည်းလုံကြုံမဲ့ထင်ပြီးတော့ရန်ကုန်ကိုပြေးတာဗျရန်ကုန်မှာလဲဒုံဒုံဒုံဆိုတဲ့အတန်မဲ့ပေးရသေးတယ်အထက်မြင့်ကုန်းတို့တွေမှာတင်းမုန်းနေဝင့်နေကြပါတယ်ဆိုတော့ဒီကြောင်းတွေကိုကျွန်တော်ရဲ့ဗီဒီယိုနောက်ဆုံးမှာတင်ပြပေးမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါကျွန်တော်ပြပါတယ်ဒီလိုအခြေအနေမှာဒါကြမဲ့ဖက်စစ်ခွေးရဲ့ကျွန်တော်လက်ကင်ထုတ်ကြီးစားဖြစ်တဲ့ဇဝတရင်ရဲ့အထူးဒေတာထွေလို့ခေါ်တဲ့အဲ့ဒီနေသာတဝိုက် KIA နဲ့ပူပေါင်းတပ်ဖွဲ့ဝင်တွေနိုင်စင်ရက်ဆက်တိုက်ခိုက်သိမ်းပိုက်ခဲ့တာမြို့တွေတမျိုးပြီးမြို့သိမ်းပိုက်နိုင်ခဲ့ပြီးတော့ဆိုးအောက်တွေကိုကျင်ညာခဲ့တာကျွန်တော်ရဲ့မိပါတယ်မှတ်မိအောင်မယ်ထင်တယ်ဟုတ်ကဲ့ပါနောက်ဆုံးသောမြို့တမျိုးပဲချက်မှာတော့တယ်ကျွန်တော်ရဲ့မိပါတယ်အဲ့တော့ကျွန်တော်ပြောချင်တာက BGFဘောရကဖို့အကြောင်းကိုနည်းနည်းလေးထည့်ပြောခြင်းတယ် BGF ကအဓိကဘာလုပ်တာလဲနေကြာစောင့်တက်နေကြာစောင့်တက်ဆိုတာကတကယ်တမ်းကျွန်တော်တို့ဒါပေါ့နော်ကာကွယ်ရေးအသွင်တွေပဲပြောပြောလုံခြုံရေးအသွင်တွေပဲပြောပြောအဖွဲ့စည်းအနေနဲ့ပဲပြောပြောဘာမှကိုထက်တွက်စရာမလိုတဲ့နေရာမှာရှိတဲ့နေကြာစောင့်တက်ပါဒို့ပေမဲ့အဲ့ဒီနေကြာစောင့်တက်ဆိုပြီးတော့ BGF ခေါင်းစဉ်နဲ့ကျွန်တော်တို့အချိန်တစ်ခါတည်းကယနေ့အချိန်ထိအကြမ်းမဖက်စစ်ခွင်းနဲ့ပူပေါင်းနေတဲ့သူတွေဟာအဲ့ဒီနေသားစီးကိုစောင့်တာကပြပရကာခွဲမို့မဟုတ်ဘူးကျွန်တော်ရဲ့ညီကိုတို့ဘယ်နိုင်ငံမှမကျူးကျော်ဘူးအခုကနီးပညာခေအခုကစီးပွားရေးခေနိုင်ငံတကာကိုတိုက်ခိုက်သိမ်းပိုက်ဖို့အတွက်အုံတော်မရှိတဲ့နလဘိန်းတုံးကောင်တွေကပဲအုံတော်မရှိတဲ့လုံရက်နဲ့လက်နက်ပြပြီးတော့အာဏာသိမ်းတာတကယ်နိုင်ငံတွေကလက်နဲ့ပြပြီးတိုင်းနိုင်ငံကိုသိမ်းတာမဟုတ်ဘူးကျွန်တော်မြင်ပါတယ်စီးပွားရေးနဲ့ပြီးတော့လူမျိုးရေးနဲ့ဝါမျိုးတာပြီးသွားရင်နှီးပညာနဲ့ဝါမျိုးတာဆိုတော့ဒါကြောင့်လည်းပဲကျွန်တော်တို့2021ရာစုမှာကျွန်တော်တို့လူငယ်တွေကိုအကြမ်းဖက်စစ်ခွေကြပုပြောချင်တာကဗျာရေဒီယိုဟောင်းကြီးပေါ့ပြဆက်ဟောင်းကြီးနဲ့ကျွန်တော်တို့ကိုလာပြီးတော့ဖြောပြေးလုံးဆက်ခင်းလို့မရတော့တာကျွန်တော်မြင်ပါတယ်။ဒါကြောင့်ကျွန်တော်ပြောပြီးသားကျွန်တော်တို့ငွေဦးတော်လှန်ရေးကကျွန်တော်တို့စတင်ပြီးတော့တိုက်ခိုက်ကြတဲ့အောင်နေပြီလို့ကျွန်တော်ပြောခဲ့ပြီးသား။မကြခင်မှာလဲကျွန်တော်တို့ပြည်သူနဲ့အတူတူကျွန်တော်တို့နိုင်ငံတွင်းမှာအောင်ပွဲကိုကဘာကြီးကပါထိုင်ပြီးတော့ကြည့်ရမယ်။ပျော်ရွှင်မြူးထူးရမယ်အချိန်တွေရောက်ရှိလာတော့မှာပါ။ဆိုတော့ဒီအချိန်တွေမှာကျွန်တော်ရဲ့မိဘတွေတစ်ချက်ပြန်ပြီးတော့သုံးသပ်စဉ်းစားစီစဉ်တာကကျွန်တော်တို့ရေးကြည့်တဲ့မရှင်တွေကိုကောင်တယ်ပေါ်တော့မယ်အရေးကြီးတဲ့စစ်စင်ရေးတွေအတွက်ပြင်ဆင်နေပြီးပြီးတော့တဖက်ရန်သူကလည်းပဲလုံးဝကိုကြာဆုံးတော့မယ်ဟိဆိုတဲ့အချိန်မှာကျွန်တော်တို့ကြားထဲမှာပဲသူတို့သူတို့သတင်းတွေအများကြီးတက်လာတယ်သတင်းမီဒီယာဆိုရှယ်စာမျက်နှာပေါ်မှာကျွန်တော်တို့တွေ့ကြုံရှိတဲ့သူတွေကတော့ပို့ပြီးတော့သိပါတယ်ဆိုတော့ဒီသတင်းတွေဘာကြောင့်တက်နေတာလဲကျွန်တော်မြင်ပါလေစဉ်းစားကြည့်ပြီးပါဟုတ်ပြီကျွန်တော်အညာမြေပြတ်မှာကျွန်တော်ပူပေါင်းပြီးတော့စစ်စင်ရေးတွေပေါ်ဆောင်ဖို့အတွက်အလကတက်တော် A ရဲ့ထုတ်ပြန်ကြေညာချက်တွေပြီးတော့ NUG ကာကွယ်ရေးရဲ့ပြောဆိုတဲ့အတန်တွေပြီးသွားရင် BBL မောင်ဆောင်ခရဲ့အတန်တွေထပ်ပြီး KIA ရဲ့ကျွန်တော်ဝင်းရမှုပါရှိနေတဲ့အညာမြေလေးကျွန်တော်တို့ရဲ့နှလုံးသားကျွန်တော်တို့အရင်ကိုချစ်ခင်လေးစားရတဲ့ကျွန်တော်တို့ရဲ့နေရာဒီနေရာလေးမှာဒါလေးပဲအတန်မဲ့ကျွန်တော်တို့လုပ်ပဲလို့ကျွန်တော်တို့တည်ယုံမဲ့ရှိသေးအတန်မျိုးစုံထွက်ဟာ NUG အောက်ကိုမဝင်လို့ဟာဟိုအောက်မှာမရှိလို့
မင်းတို့ကဘလို့အဖွဲလဲမင်းတို့ကဒီလိုဖွဲပဲကျွန်တော်တို့ပြည်သူလိုချင်တာကစုပေါင်းညီညွတ်မှုကျွန်တော်ကအခုမျိုးသိတိုက်ပွဲတွေနဲ့အတူတူလက်ရှိဖြစ်နေတဲ့အသံတွေသတင်းတွေကိုကျွန်တော်မိဘတွေသတိပြုစင်ကြင်ဖို့ကျွန်တော်တင်ဆက်နေခြင်းဖြစ်တယ်ဗျာဘလို့ပဲပြည့်ပြည့်ကျွန်တော်တို့အချမ်းပတ်စစ်ခွဲအမြန်ဆုံးတုတ်တဲ့ရှင်းလင်းရေးကကျွန်တော်တို့ရဲ့အဓိကပန်းနိုင်ဖြစ်တယ်စစ်အာဏာရှင်စနစ်ကြရှုံးပြီးတော့မြည်သည့်အာဏာရှင်မျိုးကျွန်တော်တို့နိုင်ငံမှာခေါင်းထောင်ခွင့်မပေးတော့မဲ့ကျွန်တော်တို့ရဲ့ပြည်သူတွေရှိတဲ့ဒီနိုင်ငံမှာအခုအဖြစ်ပြက်တွေကကျွန်တော်တို့ပြည်သူတွေသတိပြုစင်ကြင်ပေးပါကျွန်တော်တို့ညီကိုတွေဝင်ပြီးတော့ဘယ်လိုပြောလဲဗျာအာယုံမထွေပြားဖို့အရေးကြီးပါတယ်မိမိတို့တက်ဖွဲ့ဝင်တွေမိမိတို့အလုပ်ကမယ်လုပ်ကြည့်ကူပဲရှေ့ဆက်ပြီးပါလုပ်ပါလို့ပဲကျွန်တော်လီလီစစာတိုက်တွန်းပြရစီဟုတ်ကဲ့ပါအချင်းသူဒေတာတက်နေမြင်မှလက်ရှိအချိန်မှာတော့ကံပိုက်ဒီမြို့တစ်မြို့တည်းသာကြံပါတော့တယ်ကျွန်တော်ရင်မိပါတွေခင်ဗျာသူတို့လို့လုပ်နေတယ်အင်းရလဲသူတို့အလုပ်ကိုသူတို့လုပ်နေတယ်ပြီးတော့ချင်းကလဲသူတို့အလုပ်ကိုလုပ်နေကြတယ်ကရင်ကလည်းထုံလေးလောက်ပဲကျွန်တော်ရမိပါတယ်။ရှမ်းကလည်းထုံလေးလောက်ပဲရှမ်းမန်းစစ်စင်ရေးဟိဆိုပြီးတော့အတန်ထပ်ပြီးတဲ့နောက်ပိုင်းမှာအကြမ်းဖက်စစ်ခွေးဘလောက်တော်ပြရာခတ်သွားလဲ။ကျွန်တော်တက်ခဲသိမ့်ပဲပြီးတဲ့မြို့တွေကိုလူမဆန်းစွာဘုံကျဲနေခဲ့တာတွေကိုကျွန်တော်ရမိပါတယ်သိရှိပြီးသား။ဒါကစစ်ရှုံးနေတဲ့သူတွေတောက်ရှက်မရှိလို့လှုပ်တဲ့အလုတ်တာဖြစ်တယ်ဆိုတာကိုလည်းကျွန်တော်မိဘပြည်သူအကုန်လုံးသိလို့ကဘာလုံးကလည်းသိတယ်ဟုတ်ပြီ။နေသက်စီတော့ရှောက်မှာရှိတယ်ကျွန်တော်တို့မြို့တွေအကုန်လုံးကိုတိုက်ခိုက်သိမ်းပိုက်ပြီးတာကကျွန်တော်တို့စည်ရေးစီမံချက်တွေရှိတဲ့အပြင်ကျွန်တော်တိုင်းသားညီကိုတွေစစ်စစ်တွေအများကြီးတက်တာတော့ဗျာ။ဆိုတော့ဒီသတင်းနဲ့ပတ်သက်ပြီးတော့အခြားသောသူတွေမပြောကြတာတော့များမယ်ထင်တယ်ဗျာ။ဆိုတော့ဒီအချိန်မှာတော့တို့တွေငင်းခုန်နေကြတာလေ။ဟုတ်ပြီတော့ကျွန်တော်မြင်ပါတယ်။ကျွန်တော်ငင်းခုန်နေတဲ့တဲမှာမပါဘူးဗျာ။အဲကျွန်တော်မိပါလေတည်တည်တိထိုက်တဲ့အကြောင်းအရာလေးကိုကျွန်တော်တင်ပြပြီးသွားပြီဆိုရင်ကျွန်တော်ကိုပြန်ပြီးတော့ဘလိုပဲ buff တွေပြန်ဝင်လာပါစေကျွန်တော်ကျင်တ်တယ်ကျွန်တော်ကလက်ခံတယ်ဟုတ်ပြီကျွန်တော်ရင်မိပါလေကျွန်တော်တို့အဲ့ဒီ nested gate တွေကိုလက်ရှိတရုတ်ကလည်းပိတ်ပြီးတော့ဝင်ပြီးတော့ဒုက္ခပေးနေတာဒါကြောင့်အချမ်းဖက်စစ်ခွေးနေသူတို့ကအတူတူပဲဥပမာဖက်စစ်တက်ကရှုံးတော့မယ်ဆိုတော့သူတို့တွေဘလို့မှကိုနေလို့မရတဲ့အခြေအနေဆိုတော့ပြည်သူလူထုကရွေးချယ်ပြီးတော့ပြည်သူလူထုလိုချင်တဲ့ Federal Democracy ဆိုရင်တို့ကျွန်တော်တို့နိုင်ငံမှာလုပ်ချင်တယ်လုပ်လို့မရတော့ဘူးလေကျွန်တော်ပြည်သူအခုလူမျိုးလူဝဲကျွန်လေးလူတို့အတုံးချခွင့်ရမှာမဟုတ်တော့ဘူးသူရဲ့လက်ရှိစီမံကိန်းတွေအကုန်လုံးကလည်းကျွန်တော်တို့ပြည်သူတွေရဲ့ပတ်စံတွေကျွန်တော်ပြည်သူတွေခံစားရမယ့်အရာတွေကျွန်တော်ပြည်သူတွေ24နာရီမီးလင်းရမယ့်နေရာတွေကျွန်တော်ပြည်သူတွေဘယ်နေရာကိုဘယ်သွားကွန်ကရစ်လမ်းပေါ်မှာလမ်းသွားရမယ့်အခြေအနေပြီးတော့မိသားစုဝင်တိုင်းအနေဆုံးဆိုင်ကယ်အခွင့်စီးနိုင်ရမယ့်အခွင့်အရေးတွေကားဘရန်မျိုးစုံကိုစီးရမယ့်အခွင့်အရေးတွေပြီးတော့ကမ္ဘာမှာရှိတဲ့မိသည့်ကြောင်းမှုဆိုတက်ရောက်တင်ကြားခွင့်ရတဲ့ကျွန်တော်တို့နိုင်ငံသားတွေရဲ့အခြေအနေဆိုတော့ဒီအခြေအနေကိုသူတို့မမြင်ချင်ဘူးကျွန်တော်မြင်ပါတယ်သူတို့မြင်ချင်တာကကျွန်တော်တို့ကိုကြုံလို့ပဲမြင်စေချင်တာပြီးတော့ကျွန်တော်တို့ကိုဖိနှိပ်ခံလူဒန်းစားတွေအဖြစ်ပဲသူတို့ကသူတို့ရနိုင်တဲ့လောက်ကိုယ်သွေးဆုပ်ပြီးတော့သူတို့ကျွန်တော်တို့ကိုနှိမ်ခဲ့ချင်တာနှိမ်လဲနှိမ်ထားတာယနေ့ချိန်ထိနေစစ်တောက်ချောက်မှာအလုပ်လုပ်နေတယ်ကျွန်တော်ရဲ့မိဘပြည်သူတွေညီကိုတွေကောင်းကောင်းသိပါတယ်ကျွန်တော်တို့တစ်ဖက်နိုင်ငံတွေမှာကျွန်တော်တို့ဘယ်လောက်ထိအနှင်ခံရလဲပြီးွားရင်နိုင်ငံသားတွေနဲ့ဒါပေါ့နော်အချင်းအရာတွေကိုဖြည့်ရှင်းရတဲ့အချိန်မှတိုင်းကျွန်တော်တို့ဘယ်လောက်ထိမျက်နှာငယ်ရလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ပြည်ပရောက်ကျွန်တော်တို့ညီကိုတွေကောင်းကောင်းသိမယ်လို့ယုံကြည်ပါတယ်ဒါအပြင်စကောလုံးမှာဇောင်းမနဲ့ပဲနဲ့လက်ရှိအချိန်မှာကျွန်တော်တို့နိုင်ငံဒုက္ခရောက်ရှိနေတဲ့အချိန်မှာပွဲစားရောင်ကိုယောင်ယောင်ဒီယောင်ယောင်နဲ့လှုပ်ရှားနေတဲ့သူတွေကြားထဲမှာလည်းကျွန်တော်တို့ညီကိုတွေငွေကြေးအမြောက်အများဆုံးဆုံးခဲ့ရတယ်ရှိတယ်။ပြီးတော့ညီမျိုးစုံနဲ့ငွေညစ်ခံရတဲ့အချင်းတွေတွေကိုကျွန်တော်ကောင်းကောင်းသိတယ်ကျွန်တော်ညီကိုတို့ဒါတွေဟာကျွန်တော်တို့မဖြစ်မနေကြော်ဖြတ်ရမယ့်အချိန်ဖြစ်ပါတယ်။ဆိုတော့လက်ရှိချိန်မှာနေဆက်ဂိတ်တွေအကုန်လုံးနဲ့နေဆက်စီးမှာရှိတဲ့မြို့တွေအကုန်လုံးကိုတိုက်ခိုက်သိမ်းပိုက်ရတဲ့ရည်ရွယ်ချက်တွေအများကြီးရှိတယ်။ကျွန်တော်ရဲ့ညီကိုတို့ကျွန်တော်လက်ရှိအချိန်မှာဖတ်စစ်တက်ရဲ့ဒါလုပ်ငန်းစုတွေအကုန်လုံးနဲ့တရုတ်ကရင်းနှီးမြှုပ်နှံထားတဲ့
လုပ်ငန်းကြီးတွေအကုန်လုံးဟာကျွန်တော်တို့တိုင်းကညီကိုမောင်မတွေလက်ထဲမှာပါဟုတ်ပြီမင်းတို့အကြံဖက်စစ်ခွေးတွေကိုဘယ်လိုဆက်ဆံမှာလဲအာနာရှင်နဲ့ဆက်ဆံမှာလားငါတို့တိုင်းရင်းသားညီကိုတွေနဲ့ဆက်ဆံမှာလားမင်းတို့အာနာရှင်နဲ့လက်တွဲမှာလားငါတို့တိုင်းရင်းသားညီကိုတွေနဲ့လက်တွဲမှာလားငါတို့ပြည်သူနဲ့မင်းလက်တွဲမှာလားကျွန်တော်တို့မိကုန်းမေးစရာမလိုဘူးကျွန်တော်မိပါအချိန်တန်ရင်အဲ့ဒီဝင်ငွေတွေကကျွန်တော်တို့ရဲ့မိဘတွေရဲ့လက်ထဲကိုရောက်လာမှာကျွန်တော်တို့နိုင်ငံကိုပြန်လဲတိဆောက်တဲ့အချိန်မှာကျွန်တော်တို့မိရှုခံခဲ့ရတဲ့ကျေးရွာတွေကိုဒီထက်ဆယ်ဆအစတရာကျွန်တော်တို့တိဆောက်ပေးဖို့အတွက်စိတ်ဆန္ဒအပြည့်ကျွန်တော်ရဲ့အိမ်မက်ဘယ်သူအိမ်မက်တွေတော့ကျွန်တော်မသိဘူးကျွန်တော်မိပါဘယ်ကြောင်ပဲဖြစ်ဖြစ်ဘယ်ဆိုင်ခင်းမဲ့ဖြစ်ဖြစ်ဘယ်နေရာပဲဖြစ်ဖြစ်ကျွန်တော်တို့လမ်းတိုင်းလမ်းတိုင်းကအနည်းဆုံးကွန်ကရစ်လမ်းဖြစ်ရမယ်အနည်းဆုံးရေမြေလျှစ်စစ်ပေးနိုင်ရမယ်ပြည်ပြည်ဝဝအနည်းဆုံးငွေမိုးဆောင်ကျွန်တော်တို့စိုက်ပျိုးရေးတွေကိုထွေးရစိုက်ပျိုးနိုင်ရမယ်အနည်းဆုံးညီတဲယူပို့ဆောင်ရေးပစ္စည်းမစို့လမ်းမဆက်တွယ်ရေးအကောင်းဆုံးနဲ့အခွန်အခအနေဆုံးပြောချင်တာကဂိတ်ဖြတ်ကြီးမပေးကြီးပေါ့ဗျာဆိုတော့ဒီလိုအခြေအနေတွေကိုလက်ရှိကျွန်တော်တို့လူငယ်တွေအကုန်သိတယ်ကျွန်တော်မိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေနဲ့ကျွန်တော်ပူရက်တာဝန်ထမ်းဆောင်နေတဲ့အခြေအနေပြီးတော့လက်ရှိကျွန်တော်တို့နိုင်ငံတွင်းမှာရှိတယ်ကျွန်တော်တို့ရဲ့ပြည်သူတွေဒုက္ခရောက်နေတဲ့အခြေအနေတွေပြီးသွားချင်းနေဆက်စီတောက်လျှောက်မှာကျွန်တော်တို့ဘလောက်ထိကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေဒုက္ခဆင်းရဲတွေခံခဲ့ရလဲပြီးတော့တိုင်းသားညီကိုမိသားစုတွေဘလောက်ထိကျွန်တော်တို့လူစင်မမီတဲ့ဘွားတွေကိုဖျက်တမ်းခဲ့ရလဲခေါင်းပုံဖျက်ခံရလဲဆိုတော့ကျွန်တော်တို့ရဲပေါ်တိုင်းကောင်းကောင်းသိတယ်ဒါကြောင့်ဒါကိုကျွန်တော်တို့အကောင်းဆုံးကြော်ဖြတ်ပြီးတော့ဒါကိုကျွန်တော်တို့အစ်စ်မီပြန်လဲတိဆောက်ကြမှာအဲ့လိုတိဆောက်နိုင်မို့လဲကျွန်တော်တို့မှာကျွန်တော်တို့မှာအရေးချင်းရှိသလိုကျွန်တော်တို့ပြည်သူမှာလဲအဲ့ဒီအရေးချင်းအသီးသီးပိုင်ဆိုင်ပြီးသားပြီးတော့ကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့အရေးညစ်တွေကယနေ့ချိန်ထိထုတ်သုံးလို့မကုန်ဒီကရေပိုင်းတွင်းမှာ KIA ထိန်းချုပ်လိုက်တဲ့ကျွန်တော်တို့စီမံကိန်းအဲဒီစီမံကိန်းကမြေရှားတတုတူးဖို့ခြင်းဆိုတော့မြေရှားတတုတူးဖို့တဲ့နေရာတွေမှာတရုတ်စီမံကိန်းကလာပြီးတော့လှုပ်လှုပ်တဲ့နေရာမှာကျွန်တော်တို့သဘောဝတန်ရစတာအရင်ပြည့်စည်တယ်ကျွန်တော်ဒေတာခံတွေကောင်းကောင်းသိတယ်ကျွန်တော်ရင်မြင်ပါတယ်အစ်စ်ကိုလောင်းပြီးတော့မှအဲဒီတောင်အဲဒီမြေကိုဖြော့ချရတဲ့အခြေအနေဒီလိုအချိန်မှာကျွန်တော်တို့ဒေတာကန်ကျွန်တော်ညီကိုတွေအဲ့ဒီကရတဲ့ပတ်စံရလို့လားမရဘူးဆိုတော့ဒီအချိန်တွေကိုကျွန်တော်တို့အကုန်ပြောင်းရမှာဒါကြောင့်ကျွန်တော်တို့ပြည်သူတွေရဲ့အမိန့်ကိုတိုင်းသားလက်နက်ကန်အဖွဲ့စည်းပြီးတော့မြည်သည့်အဖွဲ့စည်းမဆိုကျွန်တော်တို့နာခံရမယ်ဆိုတာကိုကျွန်တော်အမြဲမပြတ်ပြောနေတာကျွန်တော်မြင်ပါတယ်ဟုတ်ပြီအဲ့ဒီလက်ရှိပေါ့ဗျာကျွန်တော်ထိမ့်သိတိုက်ခိုက်ပြီးတော့ရယူထားတဲ့အခွန်ငွေတွေနဲ့ကျွန်တော်တို့အဲ့ဒီလုပ်ငန်းတွေကိုစီမံလည်ပတ်ဖို့အတွက်ရရှိလာမယ်ငွေကြေးတွေကိုကျွန်တော်တို့ဘယ်လိုမျိုးသုံးချကြမလဲကျွန်တော်မြင်ပါတယ်ရှင်းရှင်းလေးပါရှင်းရှင်းလေးပါဆိုတော့ကျွန်တော်မြင်ပါတွေကျွန်တော်တို့သွားနေတဲ့လမ်းကြောင်းမှာတိုက်ခိုက်ရေးတစ်ခုလည်းမဟုတ်ဘူးဆိုတာကိုဒါလေးနဲ့စွာစဉ်းစားပြီးဖို့လေကျွန်တော်ညွှန်းလင်းတယ်ပြီးတော့လက်ရှိအချိန်မှာအခြားသောသတင်းရင်းမြစ်တွေနဲ့ကျွန်တော်ပွဲခန့်နေတဲ့အရာတွေကိုလည်းကျွန်တော်မြင်ပါတယ်အတန်ထွက်ပေးပါကျွန်တော်တို့ရဲ့အဓိကအချက်ကအကြမ်းဖက်စစ်ခွေးတက်လုံးလုံးမှချုပ်ငင်းကြီးပြီးတော့ပျောက်ဒီနေရာမှာကျွန်တော်တို့ပြန်ပြီးတော့တိဆောက်ရမယ်ဒီနေရာမှာကျွန်တော်တို့ပြန်ပြီးတော့ဖွဲ့စည်းရမယ်ဖက်ဒရယ်တက်မရောပြီးသွားချင်းကျွန်တော်တို့ဖက်ဒရယ်နဲ့ဒီမိုကရေစီနိုင်ငံဒီအချိန်တွေကိုကျွန်တော်တို့ကရှေ့ရှုပြီးတော့သွားရမယ်အချိန်မှာဘာမှဟုတ်တဲ့အကြောင်းအရာတွေကိုခေါင်းကြီးကြီးတက်ပြီးတော့ဆွေးနွေးနေတာနေ့စဉ်တွေ့နေရလို့ပါဟုတ်ကဲ့ပါကျွန်တော်လက်ရှိအချိန်မှာအကြမ်းမဖက်စစ်ခွေးရဲ့အုံနှုံးမရှိဘဲနဲ့လုံနေတဲ့လုံဆောင်ချက်တွေကိုကျွန်တော်မိပါတယ်နေ့စဉ်နဲ့အမျှတွေ့မြင်ရမှာဖြစ်တယ်ဟုတ်ပြီတနစ်ကိုအမေရိကန်ဒေါ်လာ5000အထက်ဒီပတ်ကနေပြီးတော့တင်သွင်းမယ်ဆိုရင် EV လျှက်စစ်ကားကိုပါတင်သွင်းခွင့်ပြုမယ်ဆိုတော့ဟုတ်ကဲ့ပါဆက်ပြီးကြည့်ကြည့်အောင်ကျွန်တော်မိပါတယ်ဒေါ်လာ5000နဲ့ဒေါ်လာ2000အထက်ငွေပြန်လွှဲမဲ့ပြပရောက်မြန်မာနိုင်ငံသားများသတင်းကောင်းပေါ့ဗျာသူက promotion တော့လုပ်လိုက်သေးတယ်တော်ညာလေးပါလေရိုက်ပါလားမင်းတို့ဘောမတတိုင်းနဲ့တကယ်ရိုက်ပါကိုကျွန်တော်အကြံဉာဏ်ပေးတာပါအဲ့တော့ရိုက်ကူးကြီးဖွဲ့ရအများရှိရပါပဲဟာလာဘောကိုမနေတဲ့ဒါအထရာတွေဘောကိုမနေတဲ့အဒရိုက်တာတွေဘောကိုမနေတဲ့အဲကျွန်တော်တို့တရားစတူဒီယိုတွေပြီးတော့တော်ညာရိုက်ပါလား
တော်ဟဲ့တော့ပို့ပြီးအဆင်ပြေမယ်ထင်တယ်ဘာဖြစ်လို့လဲဆိုတော့ TikTok တွေမှာတင်မော YouTube မှာတင်မော Facebook မှာတင်မောဟုတ်ပြီပြပါရောက်ကျွန်တော်မြန်မာနိုင်ငံသားတွေအဲ့ဒါဒေါ်လာ5000 2000နဲ့အထက်နင်းတို့တွေဝင်ငွေခွန်တွေကိုငါတို့ရဲ့ဗဟိုဘဏ်နဲ့ပတ်သက်ပြီးတော့ငွေကြေးစီးဆင်းမယ်ဆိုရင်အဲ့ဒီနဲ့ညီမြတဲ့ 5% ညီလေးတို့အတွက်ကျွန်တော်တို့ပြည်သူအတွက်ချစ်လာစွာသောဗပတ်ကြီးမှစေနာအပြည့်ဖြင့် EV လျှက်စစ်ကားတစ်စီးကိုနှစ်ဆင့်တင်သွင်းခွင့်ပြုမယ်လျှက်စစ်မော်တော်ဆိုင်ကယ်ပါတင်သွင်းခွင့်ပြုမယ်ဆိုတော့အကျွန်တော်တို့နိုင်ငံကြီးတွေကျွန်တော်သိမသိဘူးကျွန်တော်မြင်ပါစစ်ကြီးတွေကျွန်တော်သိမသိဘူးပြီးတော့ဤပညာတွေကျွန်တော်သိမသိဘူးကျွန်တော်တို့ဘာမှမသိဘူးပဲဆိုပါဆိုဗျာဒါပေမဲ့ဒီတစ်ချက်ကတော့ကျွန်တော်တို့ကမမမသိတဲ့လူတွေတောင်မှတကယ်ကိုရည်ရွယ်ပွယ်လို့ပြောရမှာတကယ်ဥပါတက်တယ်ကျွန်တော်မြင်ပါတယ်မိတော်မှပုံမှန်မပေးနိုင်တဲ့ငဆလူကောင်တွေက EV လျှက်စစ်ကားတွေကိုတင်သွင်းခွင့်ပေးမယ်ပြီးတော့ EV မော်တော်ဆိုင်ကယ်တွေပါပါလိုက်သေးတယ်ဆိုတော့များတို့ဟာကလည်းစဉ်လဲစဉ်းစားကြည့်ကြအောင်ကျွန်တော်ဘယ်လိုပြောပြောရမှန်းမသိဘူးကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒါဒေါ်လာပေါက်ဈေးလေးတစ်ခုကိုကျွန်တော်မြင်ပါတယ်တင်ပြချင်ပါတယ်ဟုတ်ပြီဒေါ်လာပြင်ပေါက်ဈေးနဲ့အချမ်းမဲ့ဖက်စစ်တက်ရဲ့ဘိုဟိုဘန်ပေါက်ဈေးကလည်းဘလောက်တောင်ကွာခြားနေလဲဆိုတာဟုတ်ပြီအော်တိုဘာလာ30နဲ့တရက်နေ့မှာကျွန်တော်တို့ဒါငွေလဲတုံးပေါ့ဗျာငွေလဲတုံးကျွန်တော်တို့ဘိုဟိုဘန်ကသတ်မှတ်ထားတာက3,555ကျပ်ဘိုဘန်သတ်မှတ်ထားတာเนาะကျွန်တော်ရဲ့ညီကူတို့ပြောရင်ပြင်းပပေါက်ဈေးက4,500ကဲဘလောက်กว่าနေပြီလေ1,000กว่าနေပြီဆိုတော့အဲ့ဒါကြောင့်ကျွန်တော်ပြောတာလက်ရှိအချိန်နေမှာဒါသူတို့လုံနေတဲ့လုံဆောင်ချက်တွေဘာဖြစ်လို့သူတို့အဲ့လောက်ထိခွက်ခွက်လန်အောင်ရှုံးနေတာလဲပြီးတော့ဘာဖြစ်လို့သူတို့ကျွန်တော်ကမ္ဘာအလယ်မှာဒီနေ့အချိန်ထိလဲမျက်နှာပြလို့မရဘဲနဲ့လူစင်မမီဖြစ်နေတာလဲအရက်ဦးလို့လူစင်မမီပါဟုတ်ဘူးเนาะညံရေပါမမီလို့လူစင်မမီတာဆိုတော့ကျွန်တော်ကဂျပုနဲ့ပြောနေတဲ့ခါမှာတခါခါကျရင်အရက်ပုတဲ့သူတွေကိုတော်တော်ပြီးထိခိုက်သူတွေဖြစ်သွားတယ်မဟုတ်ဘူးပြကျွန်တော်သူပုတာကလူလဲပုလို့ညင်ရေပါပုတာဒါကြောင့်ကျွန်တော်တို့ကသူ့ကိုအကျွန်တော်ဖတ်စစ်ခွေးဂျပုလို့ခေါ်တာဒါသူနဲ့ထိုက်တန်တဲ့ဘွယ်သူတို့ပြောနေတဲ့တီးသူမတို့ဘာလို့ညာတော့နေတော့ကျွန်တော်တို့မသိဘူးပေါ့ဗျာဒါကလက်ရှိသူ့ရဲ့ဘွယ်အမျိုးပြောတာပါဆိုတော့နောက်တစ်ချိန်မှာကျွန်တော်တို့ကလေးတွေကိုပုံပြင်ပြောတဲ့အချိန်မှာဒီအကြောင်းတွေကိုထည့်ပြီးပြောရမှာအာငါတို့ဘယ်အချိန်တော့ကွာငါတို့2021တော့ပေါ့နော်ငါတို့ဒီလိုမျိုးကြုံရတဲ့အချိန်မှာငါတို့ပြည်သူကိုဒါအချိန်မှတ်ပြီးတော့အကြမ်းဖက်စစ်ခွေးဂျပုဟာအချင်းညာမေးမဟာဂျပုဆိုတာဘာတူလဲဟာမအားလာလေဟာမအားလာဆိုတာဘာတူလဲကျွန်တော်ရှင်းပြရမှာဖြစ်တယ်ဗျဒါကြောင့်ကျွန်တော်ရဲ့မိမတွေကိုကျွန်တော်ကြိုတင်ပြီးတော့အာသာနော်ဒင်းပြီးတော့တိဆက်ပြင်းဖြစ်တယ်ဟုတ်ပြီဒီကလေးရဲ့ကျွန်တော်တို့ထူးခြားတဲ့သတင်းတွေမှာလည်းပဲချင်းလင်းတရင်မှုတနေ့တက်ရောက်ဖို့အတွက်ခྱི་ထွက်လာတဲ့တာစာရစနစ်မြင်းဆောင်တရဘုံမူကြီးထိန်းတော်ဆိုတော့ဘုံကြီးထင်တော်ဘာဖြစ်လို့သူအဖမ်းခံရတာလဲတတရရာပဲเนาะကျွန်တော်မြင်ပါတယ်တတရရာပဲထိတ်တုံးနေမှာလဲတတရရာပဲမိသားစုနဲ့တကွာဆိုတော့ဒီလူအုံနောက်ရှိတယ်เนาะကျွန်တော်မြင်ပါတယ်ဒီလူအုံနောက်ရှိတယ်ဆိုတော့ကျွန်တော်တို့တိုက်ပွဲတွေမှာလက်နက်ချအလံဖြူထောင်တာနဲ့ပြည်သူကဝေးတက်ဖွဲ့ဝင်နေတဲ့ပြည်သူနဲ့ပူးပေါင်းတဲ့ဂုံတိုက်ခါလုံးလုံးမှမတူဘူးเนาะကျွန်တော်မြင်ပါတယ်အရှိမကျွန်တော်မနေ့ကပြောခဲ့တဲ့ CVM တွေအကြောင်းပါဗျာ CVM တွေရဲ့ဂုံတိုက်ခါနဲ့ CDM တွေရဲ့တံပိုးနဲ့တော့ဘလို့မှကိုလဲလို့မရအောင် CDM တွေကတော့အမြမဆုံးဂုံပြုတ်လွှာကိုပေးအပ်မိသူတွေဆိုတော့မနေ့ကဗီဒီယိုတော်တင်ပြမှုအခက်အခဲတွေအများကြီးရှိတယ်ကျွန်တော်အင်တာနက် line မကောင်းတဲ့အတွက်ပေါ့เนาะအကျွန်တော်ရဲ့ဖုန်းလေးနဲ့ပဲကျွန်တော်တင်တာပေါ့နော်ဒါပေမဲ့ဖုန်းအင်တာနက်ကလည်းကျွန်တော်မိပါတယ်တည်တဲ့အတိုင်းပဲအဲကျွန်တော်တင်တာဘလို့မှတင်လို့မပေးဘူးအကြာကြီးပေါ့ဗျာဆိုတော့ဒါလေးကိုလည်းကျွန်တော်မိပါတယ်ခွင့်လို့နားလည်ပေးမယ်လို့မျှော်လင့်ပါတယ်ဗျာဆိုတော့ဒီလိုအခြေအနေမှာကျွန်တော်တို့ပေါ့နော်ဒါအလေးဝင်နေလက်နဲ့ချတယ်ပြီးတော့ကျွန်တော်တို့ပြည်သူနဲ့ပူးပေါင်းတယ်လက်ရှိအချိန်မှာလည်းကျွန်တော်တို့ပြည်သူတွေကလည်းလက်ခံနေတယ်ပြီးတော့လက်ရှိတိုက်ပွဲတွေအသေးသေးမှလည်းအချမ်းမဖက်စစ်ခွေးကလုံးလုံးမှသူတို့တွေဘလို့မှကိုမလောက်တက်တော့ဘူးကျွန်တော်မိပါတယ်သူတို့ထိမ့်မယ်ပြီးရင်လက်ရှိကျွန်တော်တို့တင်းနှင်းစင်းလာတဲ့အစ်ကလေးတွေကိုရှေ့တန်းကိုပို့မယ်ပြီးတော့လေချောင်းကနေပြီးတော့အတန်ပေးတဲ့ပုံစံမျိုးလောက်ပဲသူတို့တွေလုံနိုင်တော့တဲ့အခြေအနေလက်ရှိကျွန်တော်တို့ EV ကားတွေနဲ့ပါ promotion ခေါ်နေတယ်သူတို့ဒေါ်လာငွေတော်တော်ပြတ်သွားပြီကျွန်တော်တခါပြောဘူးလေမင်းတို့လေချောင်းကနေတော့ဘုံကျဲမင်းတို့ဘယ်လောက်ထိဘုံကျဲနိုင်လဲကျွန်တော်တို့ကပြီးဆက်ဖို့ဘာမှမရှိတော့ကျွန်တော်တို့ရှိသည်ပြအရာအကုန်လုံးကိုကျွန်တော်တို့ကပြဆက်ပြီးသား
ကျွန်တော်တို့မှာထပ်မံပေးเสียဘာမှမရှိတော့ဘူးနောက်ခုကျွန်တော်တို့မှာဘာတစ်ခုမှပိုင်ဆိုင်ထားတာမရှိဘူးဒါကြောင့်အခုလက်ရှိဘာရပြန်ကြားရပြန်သူရင်ကိုရင်တင်းလာဆိုတဲ့ကောင်တွေနဲ့ကျွန်တော်တို့ထိတိုက်တွေ့တဲ့အချိန်မှာကျွန်တော်တို့အမြဲတမ်းအောင်ပွဲတွေရနေတာအမြဲတမ်းကျွန်တော်တို့ကောင်တလုံးတာနေတာကျွန်တော်တို့မှာဘာမှမရှိဘူးကျွန်တော်မြင်ပါတယ်လှည့်ကြည့်ကိုကျော်နဲ့ကိုအရေးပဲပါတယ်ရှင်းနေတော့ကျွန်တော်မြင်ပါတယ်ကျွန်တော်တို့တခုဒီတော့တွားရလန်ကအကြမ်းမဖက်စစ်ခွေးအမြင့်ပြတ်ချိန်မုံပို့နေအာနာရှင်စနစ်ပြီးတက်ချုပ်ငင်ရေးအဲ့ဒီအာနာရှင်စနစ်ပြီးတက်ချုပ်ငင်ရေးဆိုတာကျွန်တော်တို့နိုင်ငံအတွက်အရေးကြီးဆုံးသောအချက်အချက်ဖြစ်တယ်မိသည့်အာနာရှင်မဆိုဟုတ်ပြီကျွန်တော်မြင်ပါလိမ့်နောက်ထပ်ပြောချင်တာကရန်ကုန်မြို့မှာဘာတွေဖြစ်နေကြပြီလဲဆိုတော့တမင်းစာဦးပေါ်မှာကွန်ဒိုလေးရဲ့အမြင့်ဆုံးတက်တွေပေါ်မှာလုံလုံရေးတွေတက်ယူနေရအောင်မင်းတို့အလောက်တောင်မှကြောက်နေလားကျွန်တော်မန်လေးမှာလည်းပဲအတန်တွေထွက်တဲ့ချိန်မှာမန်လေးရဲ့ကြုံကြီးမှာရုပ်ပြက်စင်းပြက်တိတ်တွေကဘန်ဂါတွေကဆိုတော့ကိုကြောင်းလဲကိုစဉ်းစားကြအောင်အခုရန်ကုန်အတန်ထွက်တော့လဲရန်ကုန်ဆိုတော့လက်ရှိတာသူတို့တွေနေရာယူထားတာကလည်းကျွန်တော်တို့ပြည်သူနေတဲ့နေရာတွေဆိုတော့အဲ့ဒီ location အတိအကျကလည်းကျွန်တော်တို့ကသတင်းရရရှိထားပြီးသားပါဆိုတော့ကျွန်တော်တို့မိဘပြည်သူတွေနဲ့ကျွန်တော်တို့ရဲ့ညီကိုတီးတီးတူးချင်းစီတိုင်းကိုဒီနေရာကနေပြီးတော့ကျေးဇူးအထူးတင်ရှိတယ်ကိုတကယ်ပါဒီနေ့ချိန်ထိလုံးဝကြောက်လန့်စိတ်မရှိဘဲနဲ့ကျွန်တော်တို့ဓမ္မဘတ်တော်သားတွေနဲ့အတူတူတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ရဲ့မိဘတွေအများကြီးလက်ရှိအချိန်ထိသူတို့ရဲ့မိသားစုတွေသူတို့ရဲ့ဘဝတွေသူတို့ရဲ့အရာအလုံးကိုပိတ်ဆက်ပြီးတော့တိုက်ပွဲဝင်နေတဲ့ကျွန်တော်တို့လေးစားချစ်ခင်ရတဲ့ကျွန်တော်တို့ရဲ့စီရီယန်မိသားစုအများကြီးရှိပါတယ်ဒါကြောင့်ဒီကနေ့ရဲ့ကျွန်တော်တို့ညီကုန်းချုပ်အနေနဲ့ကျွန်တော်ပြောချင်တာကတော့လက်ရှိချိန်မှာအကြမ်းဖက်စစ်ခွေးအတုံးချခံတက်တက်လက်ကင်ဒုတ်တီဟာဘာမှမဟုတ်တဲ့တရားတင်ဆိုခက်ကလက်နက်အစုပ်တွေကိုကင်ပြီးတော့ကင်းဆောင်နေရတဲ့အခြေအနေနဲ့ပြည်သူကတတ်ဆင်ပေးထားတဲ့ကျွန်တော်တို့နောက်ဆုံးပေါ်လက်နက်တွေနဲ့ဒီနေ့တွေ့ရတယ်ဒါပေါ်တော့ဒါဒီခုနဲ့တပုတ်ဗီဒီယိုခုတက်လာတာပါအဲ့ဒါကိုသတိရလို့ကျွန်တော်မြင်ပါတယ်ငစနူကောင်နေငအားနေငတုံးနေကိုပြရတဲ့လက်နက်ကဘာလက်နက်မှမသိဘူးဒါကျွန်တော်ကြည့်လိုက်တာဟာဒီလက်နက်ကသူ့ကြုံမခံပြီးဇကားရိုက်တော့ကလက်နက်တွေပဲတကယ်ပါပဲကျွန်တော်မြင်ပါတယ်အဲ့လက်နက်တွေကလက်ရှိနိုင်ငံတော်မှာရှိနေတဲ့ငပြူကောင်တွေကိုပေးထားတဲ့လက်နက်တွေပါဟုတ်ပြီကျွန်တော်မြင်ပါတယ်ဒီကနေ့မှကျွန်တော်တိဆက်ခဲ့တဲ့